ဖျားရှင်လက်ထက်ကအချမ်းသာဆုံးဇောတိကတရေကြီးအကြောင်းဟေးဇောတိကမင်းတပည့်ရီနဲ့ငါ့ကိုစစ်ထုတ်ခိုင်းပြီးမင်းကဖျားเจ้าမှာရှောင်တဲနေတာပေါ့ဟုတ်လားမင်းကြီးဘာလို့ဆိုလိုတာလဲကျွန်တော်မျိုးနားမလဲပါမင်းအိမ်ကစစ်တီတော်များထိုးစစ်စင်လို့ငါ့ရဲ့စစ်တီတော်တွေတကွဲတပြားစီဖြစ်ကကစင်ကလေးအားထွက်ပြေးကြရတယ်ငါတော့စစ်တီများနဲ့ကွဲသွားလို့ခုဝင်းနှုံအောင်ကြောင်းရောက်လာတယ်လေမင်းမသားရမင်းကြီးရဲ့သားအစားတသက်ဟာမင်းသားဘဝတွေကဖခင်နဲ့အတူဇောတိကအိမ်ကိုလိုက်လေခြင်းကဇောတိကကျွေးဝချမ်းသာမှုကိုသိရကြခဲ့တယ်ဇောတိကပိုင်ဆိုင်မှုတွေကိုသိမ့်ပိုင်ရန်ကြံစီခဲ့မှုတွေဖခင်သက်ပြီးမင်းဖြစ်လာတဲ့ကသူ့ရဲ့ပြက်လန်းတတိပြက်လန်းစဉ်ကိုစတင်အကောင့်ထဲပေါ်တော့တယ်တနည်းမှာစစ်တီတော်မြောင်များစွာနေတူနန်းတော်ကထွက်ခဲ့တယ်ဇောတိကအိမ်ကိုရောက်တဲ့အခါလေးဘက်လေးတန်းစစ်တီတော်ရန်ပြီးသူကိုယ်တိုင်ဇောတိကအိမ်တွင်းဝင်ပြီးတော့သိမ့်ပိုင်ရန်ကြိုးစားတယ်ဒါပေမဲ့မှန်ကန်တဲ့နှမ်းထွက်မကိုက်အစာတသက်မင်းကြီးစစ်တီတော်တို့အားထိုင်လန့်တုံလုံးစီတဲ့ဇောတိကစစ်တီတော်တွေသူတို့ရှိကစီးကနေတော့ကြောင့်ဖြစ်တယ်အမှန်တကယ်တော့ဇောတိကစစ်တီတော်များလို့ထင်ရတဲ့စစ်တီတော်တွေမှာဇောတိကအိမ်ဗရများတတိုင်းမှာသူတို့ရဲ့အရှိတ်တွေထင်ရနေခြင်းဖြစ်တယ်အစာတသက်နဲ့စစ်တီတော်တွေမှာဇောတိကရဲ့ဖုံးတကုတ်ကြောင့်ငကူကလေးကပဲကြောင်လန့်နေသူတွေဖြစ်ကြတယ်စစ်ဦးစင်းတွေလည်းမင်းကြီးရဲ့ဆန္ဒကိုမလွန်ဆန်နိုင်လို့စစ်ချစ်ချင်းဖြစ်တယ်။ပြည်သူရဲ့ပိုင်ဆိုင်မှုကိုအထမသိမ့်မိုက်တဲ့အလုပ်ကိုရုံရှာသူများလေးဖြစ်တယ်။ဒီဝရဲနဲ့လူပေါင်းမာတွေအစာတသက်တယောက်ထင်ရဆိုင်နေတာကိုသဘောမကျလား။ဗရများတတိုင်းမှာထင်ရနေတဲ့စစ်တီတော်တွေကိုမြင်တဲ့အခါအစာတသက်ရဲ့စစ်တီတော်တွေရှင်မတွင်းဝင်းတော်ပဲခလန်းလန်းကိုစုတ်ခွာသွားကြတယ်။အဲ့ဒီချိန်မှာတကားမုတ်ဆောင်နဲ့နဘလူးတွေကကျောင်းမက်ဖွယ်အသွင်နဲ့ချင်းချောက်ရမင်းနဲ့တကွစစ်တီတော်တွေစုတ်ခွာထွက်ပြေးကြတယ်ဇောတိကဤကျောင်းကိုလုံးဝမသိနည်းနည်းစောစောကပဲဥပုံဆောင်တရားနာရန်ဖျားကျောင်းကိုတယောက်တည်းရောက်နေခြင်းဖြစ်တယ်အရှိမင်းကြီးကအဘဲကြောင့်ကျွန်တော်မျိုးအိမ်ကိုစစ်ချင်ရလေမင်းရဲ့ကြီးကျယ်ခန့်ညားတဲ့နေဘိမှန်ကိုတိမ့်ပိုက်မလို့ဩဒါလို့လားကျွန်တော်မျိုးနေအိမ်ကိုအရှိမင်းကြီးကဲ့သို့မင်းမောင်တရားလာရောက်သိမ့်မိုက်တော်လေမရနိုင်ပါဘူး။အောက်မှာမင်းကဘာမလို့လဲ။အဲ့လိုဆိုကဒေါသထွက်သွားတယ်။ကဲကဲဒါဆိုအရှင်မင်းကြီးမယုံရင်ကျွန်တော်မျိုးလက်စုပ်များကိုအရင်ဆန်းချွတ်ကြည့်ပါဦး။အစာတသက်မင်းကြီးစွာကတာမန်လူသားထက်အစာများစွာကြီးမာတယ်။ထိုင်ခုံရင်18တောင်းရက်ခုံရင်1080မြင့်အောင်ခုံနိုင်တယ်။ဒါလောက်ခုံအားဘလောက်ကောင်းတဲ့မင်းကြီးအစွမ်းကုန်ဇောတိကလက်ကလက်စုပ်တီကိုသူတီတီချောင်းထွက်တော်လေးကျွတ်မကြပါ။အဲဒီကဇောတိကကအရှင်မင်းကြီးရဲ့ဝင်လဲတော်ကိုပြန်ပြီးပါလို့ဆိုပြီးသူ့ရဲ့လက်ချောင်းလေးတွေကိုအောက်ဆိုင်လိုက်တော့အကွင်း20သောလက်စွပ်တို့ဟာအလိုလိုကျွတ်ကြလာ၏။ဇောတိကရဲ့ဖုံးကန့်ကိုလက်တွေမြင်လိုက်ရတဲ့အစာတသက်မင်းဟာစကားတခုမှမဟနိုင်တော့ပဲတန်တော်ပြေရသည်။ဇောတိကပြစ်ဆုံးပန်အကြောင်းဇောတိကတတိလောင်းဟာဂေါရမမြတ်စွာဘုရားလက်ထက်မှာပြားဆက်ချိုးပြီးတရေတူးအိမ်မှာပြိတ္တရီနေတယ်။သူကမွေးဖွားတဲ့အချိန်မှာအိမ်သူအိမ်သားတွေဝိစိန်နဲ့ယန္တနာတွေကအလုံးလို့အယောင်တော့ပြောင်းလာခြင်းကိုအကြောင်းပြုလို့ဇောတိကလို့အမိတွင်ခြင်းဖြစ်တယ်။ဇောတိကအရွယ်ရောက်လာတော့ဖခင်ဖြစ်သူဟာဆက်လွယ်ရေးတမားရီကိုခေါ်ကတားနေထိုင်မှုအတွက်အိမ်ဆောင်လို့စီတယ်။အဲဒီကသကြမီကိုရိုင်းဆင်းလာပြီးဇောတိကနေဖို့အလုံးစမ်းများခန့်ညားတဲ့ဝါရီအင်ကရာကြီးကိုဆောက်လို့လီတော်တယ်။ညီညာပြန်ပြူးတဲ့မြေမှာဘုံခနဆင်းရှိတဲ့အိမ်ကိုစောက်တယ်။အတွင်ပြေနေရန်တို့မှာယန္တနာခုနှစ်ပါးနဲ့ပြီးတဲ့ယန္တနာတို့နဲ့စီချင်းမုံမတ်ထားပြီးအယောင်တစ်ဖိတ်ဖိတ်တောက်ပြောင်နေတယ်။အိမ်ကိုတနိုင်းခုနှစ်ထက်ကရင်ကသူ့နေရာနဲ့သူဥယျာဉ်ရှိကန်ပန်းမာလာပင်တွေလှပစွာနဲ့စိုက်ပျိုးထားတယ်။အိမ်ရဲ့တောင်လေးတောင်မှာဇောတိကဖုံးတကူကြောင့်ရွှေအိုကြီးလင်းလုံးဟာအလိုလျောက်ပေါ်လာတယ်။ဒါအပြင်တနိုင်းခုနှစ်ကြောင်မှာသိမျိုးစုံပရိသာပင်တွေတကောင်းမုတ်ခုနှစ်ထပ်တို့မှာအဆောက်ရှောက်တွေလည်းပေါ်လာကြတယ်။ဖခင်ကြည်လင်ဤမြခန့်ညားထဲဝါတဲ့အင်ကြီးကိုမြင်လိုက်ရတဲ့ကဝမ်းသာအားရတာလီဇောတိကကိုခေါ်ပြပြီးနောက်မြောက်ကျွန်းသူအတုလကာရီနဲ့လက်ထပ်ထင်းများပေးလိုက်တယ်။မြောက်ကျွန်းသူအတုလကာရီမျိုးသမီးဟာလေဘဝဟောင်းကဇောတိကရဲ့ပါရမီပြည့်ပတ်ဖြစ်တယ်။ဒါကြောင့်မေသူမကိုနတ်တကိုးနဲ့ယူဆောင်လာခြင်းဖြစ်ပါတယ်။သူမနေတူစံတဆယ်လေးနဲ့ပရမျောင်းပုကနောက်သုံးလုံးမှယူလာခဲ့တယ်။ထူးခြားချက်မှာတမင်ချက်လိုတွေကပရမျောင်းပုကနောက်ပေါ်တင်လိုက်တာနဲ့အချိန်နှင်းငယ်တွင်ကျက်သွားတယ်။
သူမယူဆောင်လာတဲ့စတဲ့ဆဲလေးကအကျိန်ဘလောက်ပဲချက်ချက်ကုံသားခြင်းမရှိပါဘူး။ဇော်ဒီကတတိလီရဲ့ချမ်းသာကြွားမှုကုံတဲ့မှာကြော်ကြပြီးတနည်းနဲ့တနည်းလာရောက်ကြည့်ရှုသူတွေတိုးပေါ်လာတယ်။ဇော်ဒီကထိုသူတွေကိုအဲ့ကန်ကျွမ်းဝေးပြီးထိုက်သည့်အာရုံစွာရွှေငွေအဝယ်စားလက်ဆောင်တွေကိုလည်းပေးကမ်းလိုလည်းလိရှိတယ်။အဲ့လိုပေးကမ်းပေမဲ့ပစ္စည်းဥစ္စာတွေမှာကုံသွားတယ်မရှိတနည်းထက်တနည်းတူမလို့သာလာရီမိမသာရမင်းကြီးလာရောက်လည်ပတ်ချင်းဇော်ဒီကကုံတရင်ကြောစောချင်းကြောင့်မင်းကြီးကိုယ်တိုင်လည်ပတ်လာရီမင်းကြီးကိုခီဦးကျူစုအိမ်တွင်းကိုလှည့်လည်ပြခိုင်းပြီးဗရမားကျောက်တို့နဲ့ခင်ထားတဲ့အခန်းတစ်ခုကိုရောက်သွားရီမင်းကြီးကအောက်ကိုဒူးယူပေါင်းမြင်ရတော့အလွန်နဲ့တဲ့ကျောက်ကြီးအထက်မှာကခြေတွန်းဆုပ်သွားခဲ့တယ်ဇော်ဒီကကကြောင်းမဟုတ်ကြောင်းဦးဆောင်ရှိကခေါ်ဆောင်သွားမှမင်းကြီးလည်းနောက်ကလိုက်သွားဝင်တော်ရီအိမ်တွင်လှဲလှဲကြည့်ရှုပြီးအခန့်ကျွမှုတဲ့ကဇောတိကရဲ့ထမင်းကစားကောင်းတော့မင်းကြီးမှမရောင်ရင်းမတင်းတိမ်ဖြစ်နေတယ်။အဲ့ဒီအချင်းအားကိုကဲခတ်မိတဲ့ဇောတိကကမင်းကြီးကိုအစာကျုပ်ကဥပဲ့ဖြစ်မှဆိုးတဲ့အတွက်ကြောင့်ရှင်မင်းကြီးမျှတရုံသာစားပါလို့တားယူကြရတယ်။ထမင်းစားပြီးစကားပြောနေစမှာဇနီးအတုလကရီကမင်းကြီးကိုရှက်ခတ်ပေးနေတယ်။အဲ့ဒီအခိုက်အတုလကရီမှာမျက်ရည်တွေရှိုးကျလာတယ်။ဒီတော့မင်းကြီးကဇော်ဒီကမင်းစနီကမင်းတို့ပိုင်ဆိုင်မှုတွေကိုမင်းဘာနာအဖြစ်သိမ့်မိုက်မှာဆိုလို့မျက်ရည်ကျလာလား။မဟုတ်ပါမင်းကြီး။ကျွန်တော်စနီဟာစီမီးရောင်ကိုမမြင်ဘူးဘူး။ဗရမားရှောင်းနေတာနေတိုင်းသူဖြစ်ပါတယ်။စီမီးရောင်နဲ့မင်းကြီးရဲ့ကိုကားထွက်တဲ့အနမ်းကြောင့်မျက်ရည်ကျတာပါ။အဲနောက်မင်းကြီးကိုလည်းဗရမားရှောင်းနေနေဖို့အတွက်တကားတီးခန့်ဗရမားတလုံးကိုလက်ဆောင်ပေးလိုက်တယ်။မင်းကြီးလည်းဇော်ဒီကကြွယ်ဝမှုကိုအမကန်ဖြစ်ကနန်းတော်ကိုပြန်သွားခဲ့တယ်။ရှိရှိတုန်းကဘာယာနှစ်တိပြီးမှမဟာတာလဆုနာတာလလို့ခေါ်တဲ့ညီကိုနှစ်ယောက်ရှိခဲ့တယ်။သူတို့စီပွားရေးလုပ်ငန်းကကြံဆိုင်ပြောရေးလုပ်ငန်းဖြစ်တယ်။ဒီနေ့မှညီပြည့်သူကသူတို့စားသုံးမှုအတွက်ရင်းနဲ့ကြံနှချောင်းကိုခုတ်ယူလာခဲ့တယ်။အဲ့ဒီချိန်ကတီးပွင့်နေမှအစီအဝါစပြေဝါပြီးခုခေတ်လိုမျိုးကြံတွေကိုညှစ်ယူကြံယူစရာမလိုပဲခုတ်ပြပြီးထောင်လိုက်ရုံနဲ့ကြံရည်တွေယိုစီးကြတယ်လို့ဆိုကြပါရယ်။ဒါကြောင့်ကြံရည်တွေယိုမထက်စီဖို့ဖက်ရွက်နဲ့ကြံတဲ့ချောင်းကိုလုံအောင်ထုတ်ကအိမ်ကိုပြန်လာခဲ့တယ်။အပြန်လန်ခီးမှာပစ္စည်းကဘုဒ္ဓကိုပူးထွေရတဲ့အတွက်ကြောင့်ကြီးညုံစိတ်ဖြစ်ကသူ့ဘောရုံကိုပြန်ခင်ပြီးနေရာထိုင်ခင်းပြီးကအရှင်မြတ်ထံကတပိတ်ကိုယူလို့မိမိအတွက်ကြံရည်တွေကိုဆက်ကတ်တယ်။ပစ္စည်းကဘုဒ္ဓဟာတထိုင်နေနဲ့ကြံရည်တွေကောင်းဖုံးပြတာကိုဝမ်းမြောက်ကြည်နူးတဲ့အတွက်ကြောင့်အကိုအတွက်ယူလာခဲ့တဲ့ကြံရည်တွေကိုပါထပ်မံလှူဒန်းလိုက်တယ်။ညီတော်မောင်ကအကိုကိုဖြစ်ချောင်းစုံလင်ပြောပြပြီးနှုတ်သားအလှူဒါနအတွက်ဝမ်းသာကြည်နူးမှုကြောင့်အိမ်ဒီကစပြီးစီဝါဥစ္စာတွေတိုးပွားလာရတယ်။ညီကိုနေအောင်ဒီလိုကုသိုလ်ကောင်းမှုကြောင့်တတ်တန်းစီတင်လွန်တဲ့အခါနတ်ပြည်မှာနတ်သားတွေဖြစ်ပြီးဝိပဿနာမျက်စောဖျားလက်ထက်ဘန်တုမတီးပြီးတကြွအိမ်မှာညီကိုနေအောင်ထပ်ဖြစ်ကြပြန်နေဗန္ဓုမတိပြီကိုမြတ်စွာဘုရားကြွလာတဲ့ကအကိုကြီးတင်နာမှာမြတ်စွာဘုရားတရားကိုနားရတဲ့အတွက်တရားရှပြီးပစ္စည်းအလုံးညီတော်မောင်ကိုလွှဲရကရဟန်းပြုတရားအောက်ထုတ်လို့ရဟန်းနာဖြစ်သွားတယ်။ညီငယ်အပရာဇိတာကတော့ဒေါကီစည်းစိမ်တွေကိုမဆွတ်နှုတ်နိုင်သေးတဲ့အတွက်ကြောင့်လူဘဝနဲ့ပဲကောင်းမှုကုသိုလ်တွေကိုပြုလုပ်ကပါရမီဖြစ်နေတယ်။ဒီနေ့မှာအကိုလုံးသူကိုတန်တရားကျိုးအတွက်ကုသိုလ်တူတခုထူးထူးခြားခြားလုပ်ချင်တယ်လို့ဆိုတဲ့အတွက်ကြောင့်အကိုဖြစ်သူအရှင်သာနာတိုက်တွန်းမှုကြောင့်မြတ်စွာဘုရားကန္နာကုရိကျောင်းဆောင်ကိုဆောက်လို့လူရန်နေညီငယ်အပရာဇိတာဟာကြီးကျယ်ခန့်ညားတဲ့ကျောင်းဆောင်ကိုဆောက်လို့တည်းကျောင်းဆောင်ရဲ့တိုင်မိုးကာရီကိုရတနာခုနှစ်ပါးနဲ့စီကျေးပြုလုပ်တည်းကျောင်းပြေဝန်ကိုလည်းကောင်းမွန်စွာကာရန်လို့ရေတွင်ရေကန်တစ်ပင်ပန်းမှန်တို့နဲ့ကြည်နူးဝေတည်ဆောက်ထားတည်းကျောင်းဆောက်ပြီးတဲ့အခါကျောင်းတွင်းမှာရွှေငွေကြောက်တဲ့ဗရမားတို့နဲ့နေရာနဲ့ပြက်ကင်းထားတည်းမြတ်စွာဘုရားတရင်သုံးမဲ့နေရာမှာထူးခြားစွာအရောင်ထွက်တဲ့ဗရမားကိုခင်ထားတယ်။ယန္တနာအတိပြီးတဲ့ကျောင်းဆောင်ဆောက်လို့ပြီးတဲ့ကမြတ်စွာဘုရားနဲ့ရဟန်းတော်တွေကိုပင်ဖိတ်တယ်။နောက်ပါရဟန်းတော်တွေကယန္တနာတွေကြောင့်ကျောင်းတကောင်းဝမှာရတန်စဉ်အကျောင်းရှိမိတဲ့အပရာဇိတာကဒီယန္တနာတွေကိုတပည့်တော်ဆောက်ရှောက်ပါမယ်လို့လျှောက်ထားမှကျောင်းနှင်းကိုဝင်တော်မူတယ်။ဒီကျောင်းတော်ကြီးမှာမြတ်စွာဘုရားနဲ့တန်ခါတော်တွေတရင်သုံးစဉ်များစွာသောလူတွေလာရောက်ကြည့်ရှုကြတယ်။လာရောက်လာတဲ့လူတွေကိုလည်းတနိုင်စာရေသနာတွေကိုယူဆောင်ခွင့်ပေးထားတယ်။
တနေ့မှာမိစ္ဆာဒိဋ္ဌိပုံနာတယောက်မြတ်စွာဘုရားလာရောက်ပူမြော်ဟန်နဲ့ကျောင်းကိုလာရောက်ပြီးမြတ်စွာဘုရားရှိချထားတဲ့အဘိုးတန်ပဒံများကိုယူဆောင်သွားတယ်။ဒီကျောင်းကိုကျောင်းတကာအပ္ပရာစိတဈာတိရတဲ့ကစင်မကောင်းဖြစ်လို့မြတ်စွာဘုရားတန်ကြီးကခအရှင်ဘုရားယနေ့မှစလို့ဖြစ်လျာဘောရတိုင်းမှာတပည့်တော်ရဲ့ပစ္စည်းကိုဘသူမှခုံးဝဲလူရဲလို့မယူနိုင်စေသာလို့ဆုတောင်းလိုက်တယ်။မြတ်စွာဘုရားကလည်းတောင်းနေစုနဲ့ပြည့်စည်တာလို့ဆုပေးလိုက်ပါတယ်။ဇောတိကတရေတာဟာဒီကောင်းမှုကြောင့်ဘောဓမမြတ်စွာဘုရားလက်ထက်မှာသူ့ရဲ့ပိုင်ဆိုင်မှုတွေကဘသူမှသူ့ဆန္ဒမပါဘဲခိုးယူလို့မရခြင်းဖြစ်တယ်။အစာတသမင်းကိုယ်တိုင်စစ်ကြည့်တော့လေဖုံးတကူကြောင့်စစ်တီတွေရောင်မြန်ဟက်ခါစောက်ခွာထွက်ပြေးရတယ်။ပါရမီရှင်ဇောတိကဟာအစာတသမင်းလောက်ရဲ့ကြောင့်လောကီစည်းစိမ်ရဲ့အနည်းငယ်ကိုသိမြင်ကပစ္စည်းတွေကိုစွန့်ခွာပြီးရဟန်းပြုတ်ွင့်တောင်းကရဟန်းပြုတယ်။ဇောတိကရဟန်းလေးရဟန္တာဖြစ်တာနဲ့တပြိုင်နက်သူပိုင်ဆိုင်နဲ့ပစ္စည်းတွေပြောက်ခွဲသွားပြီးဇနီးဖြစ်သူအတုလကားရီကိုလည်းနတ်တွေကမြောက်ကျွန်းကိုပြန်လေပို့ဆောင်နိုင်နေတယ်။ဒါကြောင့်မိမိမှာရှိတဲ့ပိုင်ဆိုင်မှုအလုံးဟာမိမိပြုခဲ့တဲ့ရှေးကုသိုလ်တွေကြောင့်ဖြစ်တယ်။တခြားလူမှပိုင်ဆိုင်နဲ့လောကီစည်းစိမ်တွေဟာလေသူတို့ရဲ့ရှေးကုသိုလ်ကံကြောင့်ပဲဖြစ်ပါတယ်။ရှေးကုသိုလ်ကံနဲ့ကောင်းဆုံးတဲ့အခါအရာအလုံးကပြောက်ခွဲသွားတတ်တဲ့သဘောရှိတယ်။ကံကောင်းခြင်းတရားတွေကိုကြိုးစားအားထုတ်နိုင်ပါစေ။ပရိသတ်များရှင်ဒီနေ့မှကျွန်တော်တို့ရဲ့ channel လေးကနေတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုဝင်ရရှိသားသူကိုလည်းလေးစားစွာနဲ့ credit ပေးပါရစေ။အစားအနှီးအဆုံးထိနားဆင်ရပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါရစေရှင်။ဒီနေ့ရဲ့ video လေးကိုကြည့်နေတဲ့တိုင်ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကိုလည်း follow လုပ်လို့လေးနှိပ်ခဲ့ပေးကြပါရှင်။